ဖြစ်ပါတယ်ခင်ဗျာနောက်တော့အဆူရှင်တယောက်ဒီနေ့တော့ဒီနေ့ပါခင်ဗျာရှင်းပါဝင်ကားလို့ရတယ်နော်ခင်ဗျာရှင်းရပြီပြီပါခင်ဗျာကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒီစက်ပေးပါဦးခင်ဗျာ။ချေးရနေပြီyou
Thank you.